Sanini, Meshlan, Mesa, and the house of the bio educational video. ဒီမှာရှိရဲ့အဲသူကခွေးကိုစီလေးရှင်းပေးပြီးတော့မှသူကဒီမန်နီပူလာမန်နီပူလာစိုက်ဘာရီကလန်နဲ့စတက်ဘင်ကူရဲ့မယ်စတက်ဘင်ကူရဲ့စိုက်ဘာရီကလန်တွေကိုထုတ်လိုက်မယ်ဆိုသူကစိုက်ဘာစိုက်ဘေးရှင်းဖြစ်တာလည်းပဲရက်သွားပြီးတော့မှရက်သွားတော့ပြီးရပါမယ်ဒါဆိုရင်ဒီမှာတော့ဒီ